Dini aro jono photo shooting tuku shi me music production lo photo nene le pinsin sia le she pinsin me na wi nya ja yin jono pwe le shi do pwe twet pinsin sia shi ye u sa le lo wo shi ya bo dini aro di law be du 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 do taim shi ba u hau la ke ba hau okay a so lo lo dai aro jono aim ma production lo me so ro production lo me jono ye di studio khan le de che la ke ba ဒီနေ့ကတော့ကျွန်တော် progression လုပ်ဖို့အတွက်ကျွန်တော်စဉ်းစားထားတဲ့တချင်းလေးပေါ့ idea လေးတစ်ခုကို frame တင်နေပါဘောเนาะအဲလေးကိုကျွန်တော်နည်းနည်းပွားလုပ်မယ်ပြီးရင်တော့ကျွန်တော်ခိုင်းကြရင်တော့ကျွန်တော်တို့ photo studio ကိုတနင်္လာအရောက်ကျွန်တော်သွားပြရမယ်ကျွန်တော်ညနေပြန်လာမှာပဲညနေပွဲတွေကျွန်တော်တချင်းစီရီဘာတွေလုပ်မယ်ပေါ့เนาะကျွန်တော်အဓိကကတော့ကျွန်တော် DJ producer အနေနဲ့ဆိုရင်တော့တချင်းတွေ produce လုပ်ရတယ်ပွဲပေါ်မူတည်ပြီးတော့တချင်းပြင်ဆင်မှုတွေကျွန်တော်လုပ်ရတယ်ပေါ့เนาะ DJ တယောက်အနေနဲ့အောက်က audience ကိုလည်းကြည့်ပြီးဖြောပြရသလိုကိုကိုတိုင်းကိုမှာလူလူထုတ်ထားတဲ့ခြေချင်းနေရှိရင်လည်းပို့ပြီးတော့ကောင်းတယ်အားလုံးကတော့ဒီခြေချင်းကိုဖွင့်ကြတယ်တူတူပဲကိုကသူများတဲ့ပို့ထူကြခြင်းနဲ့ဆိုရင်ကိုရဲ့ live set မှာကိုပိုင်ဟန်ကိုပိုင်မူကိုပိုင်ခြေချင်းနေလိုလိမ့်မယ် setting တစ်ခုကိုကိုစီပြီးတော့ကိုလုပ်ပြီးတော့ဖွင့်တဲ့ဥစ္စာကအကျိုးမြတ်လေးတစ်ခုရှိမယ် audience ရဲ့အားပေးမှုလည်းပို့ပြီးတော့ရမယ်လို့ကျွန်တော်ကတော့မြင်တယ်အဲ့တော့လောလောဆယ်ကတော့ကျွန်တော်အခု production ဘက်မှာကျွန်တော်လုပ်ဖြစ်နေတဲ့ဥစ္စာလေးတွေရောတော့ကျွန်တော်နောက်လားလောက်ထဲမှာကျွန်တော်ထုတ်ဖို့ကျွန်တော်ရည်ရွယ်ထားတယ်เฮ้ยบ่หวังพี่บ่หวังพี่เนี่ยบ่ลุนามเมตีราฮะเนี่ยนามเมอ่ะอะมาลีลีเนี่ยหลอกชีวิตอะจีบีทะชินลีเนเนลีจนเราลงมาอุบาลีหน้าท้องจีละโอเคအဲ့ဆိုရင်တော့ကျွန်တော်တို့အခု photo studio သွားပါမယ်ကျွန်တော်လိုအပ်တဲ့ပစ္စည်းလေးယူပြီးတော့ကျွန်တော်တို့တွေဒီကအဖွဲ့တွေနဲ့ကျွန်တော်သွားကြပါမယ်โอเคကိုမိုက်ပုံမှန်အချိန်မှာဆိုရင်ဘာတွေလုပ်ဖြစ်လဲပုံမှန်အချိန်မှာဆိုရင်တော့နေ့လယ်ပိုင်းဆိုရင်ပြင်းချက်တယ်ခွေးလေးကိုကျွန်တော်စပါပို့တယ်နောက်ကျွန်တော်နေ့ရောက်ပြင်ထွက်တယ်မုတ်စားပြတယ်ဘာနောက်ကျွန်တော်ဂိမ်းတော့ကစားတယ်ဟင်းချက်တာလည်းဝါသာပါဦးအဲဟုတ်တယ်ဟင်းချက်တာလည်းဝါသာပါတယ်အဲအိမ်မှာကျွန်တော်ဟင်းချက်တယ်သူကဘေးနဲ့တိုင်ခင်စားပေးတယ်ဒီ photo shooting လေးရကြဘာအတွက်ဖြစ်မလဲကိုအဲဒီနေ့ photo shooting ကကျွန်တော်တို့က DJ တွေမှာကဗျာဟို profile photo ကောင်းကောင်းကတော့အများနဲ့ရှိတင်တယ်ဗောနော studio မှာရိုက်ထားတဲ့အုပ်စာလေးကိုတီချာလေးရိုက်ပြီးတော့မှကျွန်တော်တို့ကပွဲ organizer ဖြစ်ဖြစ်ဒီလိုမျိုးကျွန်တော်တို့ festival အတွက်ဆိုလဲ festival အတွက်ပေါ့เนาะအဲ့ပုံကိုကျွန်တော်တို့က Google Drive link လုပ်ပြီးတော့ကိုယ့်ရဲ့ logo အဲ့လိုမျိုးကိုတုံးကျင်တဲ့ profile photo လေးကိုကျွန်တော်တို့ကပို့ပေးရတယ်အဲ quality ကောင်းကောင်းလေးနဲ့နောက်ပြီးတော့သူများနဲ့မတူချင်တော့ကိုယ့်ရဲ့ fashion ပေါ့เนาะဒါ DJ တိုင်းရှိတဲ့ဥစ္စာပေါ့เนาะ DJ စလုပ်ပြီးကိုယ့်ဘက်ကို logo လည်းရှိပြီးနာမည်လည်းရှိပြီးဆိုရင်ကတော့အများနဲ့ studio မှာ photo လေးပေါ့ကျွန်တော်တို့က3 4 5ပုံလောက်တော့ရိုက်ထားစေချင်တာပေါ့เนาะအဲ့လိုမျိုးလေးတည်တည်ချာချာလေးကိုယ့်ကိုပြင်ဆင်ထားနောက်ပြီးရင်ကျွန်တော်တို့ logo ပေါ့ visual ပေါ့เนาะကျွန်တော်တို့ဒီလယ်နေရာဖြစ်ဖြစ်တခုခုအဲ့လို display ပြဖို့တော့ကျွန်တော် LED တို့ဘာလို့မှပြဖို့ကိုကတကယ်လို့မျိုး DJ career မှာကတဖြည်းဖြည်းကိုကတိုးတက်လာပြီးဆိုရင်ကကျွန်တော်တို့ festival ပဲပါလာမယ်နောက်ပြီးတော့ club တွေ bar တွေ event တွေမှာဖွင့်မယ်ဆိုရင်အဲ့ခါကျရင် LED မှာပြဖို့အတွက်ကရိုးရိုး logo ကြီးထိုးလိုက်တဲ့အခါတည်းဆိုင်ကိုယ့်ရဲ့ logo လေးကအဲ့လို visual လေးနဲ့ဆိုရင်တော့ပိုကောင်းတာပေါ့เนาะဒါကတော့အခုကျွန်တော်တွားရိုက်တဲ့ဥစ္စာကြတော့ကျွန်တော်ရဲ့နောက်ထပ် project အတွက်လည်းဖြစ်တယ်နောက်အခုဒီ my header အနေနဲ့အတွက်ကိုကျွန်တော်ထပ်ပြီးတော့အဲ့ photoအတက်ကလေးထပ်ရိုက်ပါဘောเนาะဒါဆိုရင်အခုနေရညာဘက်မှာလဲပွဲတွေဖွင့်ရတဲ့အခါကျတော့ဒီ day life နဲ့အော်ဘယ်လိုမျိုး balance ဖြစ်အောင်လုပ်လဲကိုကျွန်တော်အရင်တုန်းက DJ လဲဖွင့်တယ်နေ့လဲအလုပ်ရှိတယ်ကျွန်တော် ID ကိုမှကျွန်တော် ID administrator လုပ်ခဲ့တာလုပ်ခဲ့ရဆိုတော့ကျွန်တော်ရုံးလက်တက်ရတယ်အဲ့တုန်းကဆိုရင်မနေ့ဆိုရင်ကျွန်တော်9နိုင်အရောက်ရုံးကိုပြန်သွားရတယ်20ကြော်ကြော်ဆိုတော့ကို run လို့နိုင်သေးရောဘောเนาะအခုနောက်ပိုင်းကျတော့နည်းနည်းလေးကိုလဲအသက်လေးနည်းနည်းလေးဟိုဟာဖြစ်လာပြီဆိုတော့နောက်ပြီးတော့ညာဘက်လှုပ်တဲ့အလုပ်ပြီးသွားရင်နေ့လဲဘက်ကိုပြန်ပြီးတော့
မရန်နိုင်တော့အဲညဘက်အလုတ်ကိုကျွန်တော်ဖြုတ်လိုက်တယ်ပေါ့နော်ဒီအလုတ်သွားပြီးတော့ကျွန်တော်တို့ကမိုးလေးမှပြန်ရောက်ကြတာဟုတ်သူများရဲ့လူမျိုးမဟုတ်ဆိုတော့သူများရဲ့အိတ်တဲ့ချိန်ကျွန်တော်တို့အလုတ်လုတ်ရနေတဲ့အချိန်ဆိုတော့သူများအလုတ်လုတ်တဲ့ချိန်ကျွန်တော်တို့အိတ်နေတာပေါ့နော်ပုံမှန်ဆိုရင်တော့ကျွန်တော်တို့ရဲ့အိတ်ချိန်က12နာရီ1နာရီအလောက်မှနိုးဖြစ်တာပေါ့တကယ်လို့လုတ်ရလေးရှိရင်တော့အလန်းပေးပြီးတော့ထပ်ဖြစ်တာပေါ့နော် DJ လုတ်တဲ့အလုတ်ကညဘက်မအိတ်တိုင်းများွာကျွန်တော်တို့ကယူရိုကလူတွေကဒီဘက်အားရှောက်ပြောင်းလာတယ်လို့ပေါ့နော်ဒီဘက်နေနေညနေမှားနေကျွန်တော်တောင်ပေါ်ရိုက်ဖို့တော့ဘိုးဆိုဆူရီရောက်ပါပြီတို့ရှိုက်လို့တော့ပြီးပြီအခုကျွန်တော်တို့ production လုပ်မယ်ပြီးရင်ညအတွက်ကျွန်တော်သင်းနေစီမယ် let's go ပြီးရင်ကျွန်တော်ခဏနားမယ်ကျွန်တော် production လုပ်ဖို့အတွက်ဒီနေ့လေးပြင်ဆင်မယ်အဆိုရင်ကျွန်တော်တို့ခန်းထဲဝင်ပြီးတော့ production လုပ်ဖို့အတွက်တစ်ချက်လိုက်ခဲ့ပါလာပါသူကျွန်တော်ပိုင်ယိုနီးယားရန်ကုန်ရောက်ပါပြီဒီနေ့ညကျွန်တော်ဒီမှာနှစ်သုံးချိန်ဖွင့်ရမှာပါအဲကြောင့်ကျွန်တော်လည်းဆော့ဆော့လာပြီးတော့မာ DJ တကယ်ချင်းနေနဲ့တွေ့ရင်းနဲ့ one map လေးလုပ်ရင်းနဲ့ကျွန်တော်တို့အထင်မှာသွားပြီးတော့ကြည့်ကြအောင် DJ ကျွန်တော်ရဲ့ထွက်ပြေးမှုကတော့ပြီးတော့ပါပြီကျွန်တော်ပြည်သက်ကြီးကိုပြောချင်တာကတော့ကျွန်တော်မိုက်ဟေတာက OG Championship ပါ Jazz နေနဲ့အဝင်တက်ဆက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လည်းဆက်ဆက်ဆောင်ကြည့်ပြီးတော့အားပေးကြပါအောင်ခင်ဗျာနောက် DJ Wanda Shin မျိုးသက်တစ်တွေရဲ့ကြိုးစားအားထုတ်မှုတွေကိုလည်း TV Channel မှာထုတ်ပြန်သွားမှာဖြစ်တဲ့အတွက်ကျွန်တော် OG Championship ကိုအားပေးကြပါအောင်ဒီနေ့ကတော့ကျွန်တော်ရဲ့ဒီနေ့တာအစီအစဉ်လေးကတော့ပြီးဆုံးသွားပါပြီကျွန်တော်ပြန်တွေ့ကြပါမယ်ခင်ဗျာတာတာ